၂၀၅ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်၄၆မောင်စိန်နှင့်ပြောင်စုမြန်မာနိုင်ငံတော်အီစီရင်ထုံးအော်ဒီယိုဘွတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြပြိုတရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ပြူတီကျော်မဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာပြည်စင်မှုတရား young ချုပ်တရားသူကြီးဦးသက်ထွန်းရှိတွင် မောင်စိန်နှင့်ပြောင်စုမြန်မာနိုင်ငံသောမူရစေဝါပါဝင်သည့်စေများကိုအခွင့်ရဆရာဝင်မဟုတ်သည့်တာမန်ဆရာဝင်ကတိုက်ကြွေးသည့်ဖြင့်တရားခန္တွင်မူရစေဝါသုံးဆွဲသောလက္ခဏာပေါပေါရသည့်ဆိုသောတာမန်ဆရာဝင်တဝူဤထွက်ဆိုချက်ကိုလက်ခံရန်တမမတင်ဆုံးဖြတ်ချက်မောင်စိန်အားဆရာဝင်ညွန်ကြားသည့်အဖရာကင်းစင်ကုတင်းစေသည့်ဂျမအီဝင်ကြီးဌာနဤအမိတ်အမန် ကျင်းမင်းဆောင်၂003အပိုက်တက်ကကြီးအရာအထူးထိန်ချုပ်ဆေးဝါးအမျိုးအစားတွေပါဝင်သည်အစောပါဆေးကိုလက်လီရောင်းချခွင့်ရှိသည်မန္တလေးမြို့ဆေးရုံကြီးတားခတ်ဆေးဆိုင်မှာဝယ်ယူတော့သုံးတီမှလည်းမှန်ကန်သည်တို့ရတွင်အစောပါဆေးအဝါကိုပေးခွင့်ရှိသူမှာဂျမအီဝင်းကြီးဌာန၏အမိတ်အမတ်ကျင်းမင်းဆောင်၂003အပိုက်၃၀ကကြီးအရာအထူးကုဆရာဝန်အစ်စစ်နေ အထက်ဆရာဝန်ကြီးများဖြစ်သည်၎င်းတို့သည်အထူးထိ छ ုတ် సే ဝါနှင့်တာမန်ထိ छ ုတ် సే ဝါများကိုဝယ်ယူကုသရန်ဆေးညွန်ကြားစာပေးခြင်းဆေးကုသပေးခြင်းတို့ပြုနိုင်သည်မောင်းဆိုင်ကိုဆေးကုသပေးသူဒေါက်တာကျော်နိုင်ဦးသည်အထူးကုဆရာဝန်ဖြစ်ကြောင်းမပေါ်ပေါက်ပေတာမန်ဆေးကုသခွင့်ရှိသောဆရာဝန်သာဖြစ်သည်ထို့ပြည့်၍၎င်း၏ဆေးကုသမှုသည်ကျွမ်းကျင်ဝန်ကြီးဌာန၏ အမေအမေတဲ့မင်းဆောင်2003အပိုက်30ကကြီးနဲ့ညီညွမှုမရှိပဲ၎င်းညွန်ကြားသည့်ဆေးကိုသုံးဆွဲ၍ဆီးတွင်မော်ဖင်းဆန်သက်တွှီရှိခြင်းဖြစ်သည်ဆိုသည့်ထူးချေချက်မှာတရလုံဘက်မှကြိပြသည့်ဆွဆွဲချက်ကိုခြေပြတ်နိုင်ခြင်းမရှိပဲလျှောက်ထားသူအတွက် DOTAU တရားရုံးချုပ်ရှိနေလျှောက်ထားခံရသူအတွက်ဦးခင်မောင်မြင့်ဒုတိယညွန်ကြားရေးမှူးရှေ့နေချုပ်ယုံ ပြောင်းလွန်ခင်တရားယုံပြမှုဆိုင်ရာအမှုကြီးအမှန်တင်ပြစာ2004တွင်တရားခေတ်မောင်စိန်အပေါ်1993ခုနှစ်မူရစေဝါနှင့်စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေပုံးမှ5အရအလုံးနှင့်ထောင်တန်လေးနှစ်ကြားခံစီရင်အမိန့်ချမှတ်ခဲ့သည့်ထိုအမိန့်ကိုမောင်စိန်ကမချေနှဲ့၍မန္တလေးတိုင်းတရားရုံးသို့ပြမှုဆိုင်ရာအယူခံမှုအမှန်နှစ်မြင့်စာ2005ထပ်တွင်က အနေအကျဉ်းပါလက်ခံရသဖြင့်တရားယုံချုပ်မန္တလေးယုံထိုင်တို့ဤပြို့ဆိုင်ရာပြင်စင်မှုတင်သွင်းလာခြင်းဖြစ်သည်အမှုမှာမွန်ကုန်းမြို့နယ်ရဲတပ်ဖွဲ့စခန်းဒူရဲအုပ်ဝင်းကျော်ရဲဦးဆောင်သောရဲတပ်ဖွဲ့ဝင်များသည်တပ်တည်ရရကမြင်းနှင့်အတူမွေးရဆေးဝါးတင်းအရာမိုးကုန်းမြို့ဝိစကုတ်ရဲနေကိုတီမောင်ဤနေအိမ်သို့59ရက်52လ2003ရက်နေ့59/2020အခန်းတွင် ဝိယောရှားဖွေကြရာနေရင်အပေါ်ထပ်ဖျားစီရှိတွင်ကိုတိမောင်နှင့်မောင်စိန်တို့ကိုထိုင်လျက်တွေ့ရသဖြင့်၎င်းတို့၏ခန္ဓာကိုယ်ကိုရှားဖွေရာကိုတိမောင်ဝိစင်္သာသည်အင်ဂျီလက်ရှိဝက်ပအပေါ်အိတ်ကတ်ထဲမှတည်ရင်အညုံရောင်ပတ်ဆိုင်အိတ်အတွင် WY 70ဘာအနီရောင်စိတ်ကြွယူတုစေးပြ100ပြား WY 70ဘာပန်းရောင်စိတ်ကြွယူတုစေးပြ40ပြားငွေရောင်ဆက်ကူရှစ်ရွယ် ဘဝပိုက်ဖြူအပ်ချောင်းတန်ပိုက်တို့တချောင်းတို့ကိုတွှေ့ရှိ၍တိမ့်စီခဲ့သည်မောင်စိန်ဤခနာကိုပေါ်မှာမွေးရဆေးဝါးနေပတတ်သောပြစီတုံးတရာမတွေ့ရတော့လေမွေးရဆေးဝါးသုံးဆွဲရန်ပြေစင်ရောက်ရှိနေຈောင်းအဆေခန့်ချဲ့အရာကိုတီမောင်မောင်စိန်တို့ကိုအေးအိပ်ယူပေးရန်တူရဲအုပ်ဝင်းကျော်ရဲကတရံလိုပြူလောက်တိုင်းကြားသောအမှုဖြစ်သည်ျှောက်ထားသူဤရှိနေကတရံလိုပြားတတ်သည် ဒေါက်တာချုံမောင်ဆန်းနှင့်မောင်စိန်ကိုစစ်ဆေးခဲ့သည့်ဒေါက်တာသစင်ခိုင်၏ထွက်ဆိုချက်တို့အရမွေးရဇေဝသုံးဆွဲခြင်းမရှိဟုယူဆနိုင်ကြောင်းထင်ရှားပေါ်လွင်ပါလျက်မွေးရဇေဝနှင့်ဆိတ်ကိုပြောင်းလဲစေသောဇေဝများဆိုင်ရာဥပဒေပုံမှဆက်ငးရာအပြည့်ပေးထားခြင်းမှာမှန်ရလျက်ရှိကြောင်းမောင်စိန်မှာအချိန်မပြည့်မီ52နှစ်အရွယ်အတွင်း၌ဒေါက်တာကျော်နိုင်ဥထံစေခူးတာမှုခံယူခဲ့ကြောင်း ၎င်းညွန်ချားသည့်ဆေးကိုမန္တလေးဆေးရုံကြီးတာဂတ်ဆေးဆိုင်မှဝယ်ယူသုံးစွဲခဲ့ကြ။အထောက်အထားခိုင်လုံစွာထူးချေတင်ပြနိုင်တော်လေ။ဦးလာတရားယုံကဒေါက်တာကျော်နိုင်ဦးသည်အထူးကုဆရာဝန်ကြီးမဟုတ်သည့်ဖြစ်အစိုးဘာဆေးကိုညွန်ချားခွင့်မရှိဟုတုံးသက်က၆ထားသူပတ်မှထူးချေတင်ပြချက်ကိုလက်မခံပေ။ပြမှုထင်ရှားစီရင်ခဲ့ကြသောတာဂတ်ဆေးဆိုင်သည်ကျမ်းမာရေးဝန်ကြီးဌာန၏အမိန့် ကျေမင်းဆောင်2003ဤအပိုင်းနှစ်အရာလက်လိယောင်းချခွင့်ရှိသည့်စင်းဆိုင်ဖြစ်ကြောင်းထိရှားဖို့ပေါက်သည့်အတွက်ဥပဒေနှင့်အညီဝယ်ယူသုံးစွဲခဲ့ကြောင်းပေါ်လွင်ပါလျက်ဒေါက်တာကျော်နိုင်ဦးဤဆွဲဆိုချက်တို့ကိုလက်မခံနိုင်ဟုတုံးသက်ဆုံးဖြတ်ခြင်းနှင့်၎င်းမှာတာမန်ဆရာဝန်တဦးသာဖြစ်သည့်ပြင်တားကက်စင်းဆိုင်မှဝယ်ယူခဲ့သည့်ဆေးကိုညွှန်ကြားပိုင်ခွင့်မရှိဟုတုံးသက်ခြင်းမှာမှားယွင်းလျက်ရှိကြောင်းတို့ဖြစ်၍ မောင်စေရဘပြမှုထင်ရှားစီရင်သည့်ပြောင်းဦးလင်ခိုင်တရားရုံအမိန့်နှင့်ရဲအမိန့်ကိုအတီးပြုတ်သောမန္တလေးတိုင်းတရားရုံး၏အမိန့်ကိုပယ်ဖျက်ပြီးအမှုမှအပြည့်အပြည့်လွှတ်ပေးရန်ရှောက်လဲသည့်နိုင်ငံတော်အထက်လိုက်ပါဆောင်ရွက်သောချင်းနေကျုံရုံးခွဲဒုတိယညွှန်ကြားရေးမှူးကမောင်စိန်၏စီးတွင်မော်ဖင်းတွဲရှိခြင်းမှာဒေါက်တာကျော်နိုင်ဦး၏ညွှန်ကြားချက်အရအဖရာကင်းစင်ကိုတင်းဆေးတောက်သုံးခြင်းကြောင့်ဖြစ်ကြောင်း စေကုသမတန်းတင်ပြထားကြောင်းဒေါက်တာဂျော်နိုင်ဦးကမုံစိဤယောဂပျောက်ကင်းရဲ့အတော့အဖရာကင်းစင်ကိုတင်းဆေးတောက်သုံးရန်ညွှန်ကြားခဲ့ကြောင်းရေဆေးတောက်သုံး၍သီးတွင်မော်ဖင်းဆန်သက်တွဲရှိခြင်းဖြစ်ကြောင်းထွက်ဆိုထားကြောင်းဒေါက်တာဂျော်နိုင်ဦးသည်မူရဆေးဝါးနှင့်စိတ်ကိုပြောင်းလဲစေသောဆေးဝါးများဆိုင်ရာနိဟုပတိပုံမှန်နှင့်ထားရင်ကောင်းအရာမူရဆေးဝါးသုံးဆွဲကုသရေးဌာနတွင် တော်ဝင်ထမ်းဆောင်နေသူမဟုတ်ပဲတာမန်ဆေးကူတာခွင့်ရှိသောဆရာဝန်တဝူးတာဖြစ်ကြောင်းတာမန်ဆရာဝန်တဝူးဤညွန်ကြားချက်ဖြင့်ကုတင်ပါသောဆေးကိုအထူးထိ ंच ုတ်ဆေးဝါးများရောင်းချခွင့်ရှိသည့်တာကတ်ဆေးဆိုင်မှဝယ်ယူတော့တုံး၍စီးတွင် formin တွေ့ခြင်းဖြစ်ကြောင်းမောင်စိန်ဤထူးချေချက်ကိုလက်ခံရန်မတင်ကြောင်းမူရဆေးဝါးသုံးဆဲသူဖြစ်ကြောင်းပေါ်ပေါက်၍မူလတရားယုံက မြှို့တီရှားစီရင်ခြင်းသည်မှန်ကန်သဖြင့်ပြည်စင်မှုအားပါလက်တင်ကျောင်းလျှောက်လေသည်အမှုတွဲပေါ်ပေါက်ချက်အရာဒေါက်တာချိုမောင်ဆန်းလိုပြခွနစ်ကမုံစိန်ဤစေးစာတသက်ခန့်ပါတီအရာခန္ဓာကိုယ်ဆန်းသက်စစ်ဆေးချက်များအပေါ်မြှို့တီ၍ဝင်းရစေဝါသုံးဆွဲထားသည့်အခြေအနေမရှိဟုမှတ်ချက်ပြုရမည်ဖြစ်ကြောင်းဒေါက်တာသစင်းခိုင်ကတရားခန်ဤပြင်ပလက္ခဏာတွင် မူရဆေးဝါးသုံးဆွဲခြင်းလက္ခဏာမတွေ့ရတော့လဲစီးတွေမော်ဖင်းကိုဒင်းဆမ်းသက်တွေးရှိရပါကယောဂါအတွက်ဆ ਿਆ ဝင်ကြီးများညှွန့်ချသောအချို့ဆေးဝါးများတောက်သုံးခြင်းအပြင်တွေးရှိနိုင်သည့်အတွက်မူရဆေးဝါးသုံးဆွဲခြင်းမရှိဟုယူဆနိုင်ကြောင်းထွက်ဆိုထားကြတော့လဲငောင်းစိန်ဤစီးတွင်မော်ဖင်းဆမ်းသက်တွေးရှိခြင်းမှာသက်တေခအပတ်ပြန်ချစားရထင်ရှားသည်ငောင်းစိန်ခန်းပြနှစ်က ၎င်းသည်လက်အစစ်ကိုက်ယောဂခံစားရယ22 2003ယနေ့ညနေတွင်မန္တလေးမြို့35လမ်းအမြောက်85လမ်းတောင်ရှိဒေါက်တာကျောင်းနိုင်ဦးထံပြသခဲ့ကြောင်းဆရာဝန်ကမန္တလေးဆေးရုံကြီးရတွင်ရှိတာခတ်ဆေးဆိုင်မှဆေးဝယ်ရန်ဆေးစာပေးခဲ့ကြောင်းအစောပါဆေးကိုတစ်နေ့3ချိန်နှင့်5ရက်တောက်ယံညွှန်ကြားခဲ့ကြောင်း22 2003ယနေ့တွင် မန္တလေးမြို့မှာမိုးကုံမြို့တို့ပြန်ခဲ့ကြောင်း5982လ2003ရဲ့နှစ်တွေကြောက်ရွံ့ရံရှိ၍အိုတီမောင်ဤအိမ်တို့တွားရောက်ခဲ့ကြောင်းအိုတီမောင်ဤဇနီးမရှိ၍စောင့်နေစဉ်ရဲများနှင့်လူများရောက်လာပြီးအိုတီမောင်ကိုဖမ်းဆီးကြောင်း၎င်း၏ခန္ဓာကိုယ်ကိုရှာဖွေသည့်အခါဤသည့်ဈေးမှမတွေ့ရကြောင်းပြမှုကျွလွန်ခြင်းမရှိ၍အပြစ်မရှိကြောင်းထုချေထားသည့်ဒေါက်တာဂျွန်နိုင်ဦးခံပြလေးက ဆနရရဆနလလာ၂၀၃ရဲ့နေ့တွင်မိုးကုံမျိုးမှမောင်းစိန်ကိုစေးကုတာပေးခဲ့ကြောင်းလက်အစစ် kait ၍အထရာကီစင်ကိုတင်းဆေးကိုတနေ့၃ချိန်9ရက်တောက်ရန်မန္တလေးမျိုးဆေးရုံကြီးတာဂတ်ဆေးဆိုင်မှာဝယ်ယူရန်ဆေးစာရေးပေးလိုက်ကြောင်းမောင်းစိန်ဆေးတွင်မော်ဖင်းဆမ်းသက်တွဲရှိခြင်းမှာအဖရာကီစင်ကိုတင်းဆေးကြောင့်ဆေးတွင်ဘေးထွက်ပစ္စည်းအနေဖြင့်မော်ဖင်းဆမ်းသက်တွဲရှိခြင်းဖြစ်ကြောင်း ဟောက်ကန့်ထွက်ဆိုထားသည့်မောင်စိန်အားဆရာဝေညွန့်ချသည့်အဖရာကီစင်ကုတင်းဆေးသည့်ကျမ်းမာရေးဝင်ကြီးဌာန၏အမိန့်တင်ပြဆောင်၂003အပိုက်တိကကြီးအရာအထူးထိုင်းချုပ်ဆေးဝါးအမျိုးအစားတွင်ပါဝင်သည့်အဆိုပါဆေးကိုလက်လီရောင်းချခွင့်ရှိသည့်မန္တလေးမြို့ဆေးရုံကြီးတာဂတ်ဆေးဆိုင်မှဝယ်ယူသောသူတို့မှလည်းမှန်သည်လိုရတွင်အဆိုပါဆေးဝါးကိုပေးခွင့်ရှိသူမှာ ကျမရေဝင်ကြီးဌာနအမိတ်အမန်တင်ပြစာ2003အပိုက်30ကကြီးအရာအထူးကုဆရာဝန်အဆင့်နှင်အထက်ဆရာဝန်ကြီးများဖြစ်သည်ဘကောင်းတို့သည်အထူးထိချုပ်ဆေးဝါးနှင့်ကာမန်ထိချုပ်ဆေးဝါးများကိုဝယ်ယူကုသရန်စေညွန်ကြားစာပေးခြင်းစေကုသပေးခြင်းတို့ပြုနိုင်သည်မောင်စိန်ကိုစေကုသပေးသူဒေါက်တာကျော်နိုင်ဦးသည်အထူးကုဆရာဝန်ဖြစ်ကြောင်းမပေါ်ပေါက်ပေ ပါမဆေးကုတာခွင့်ရှိသောဆရာဝန်သာဖြစ်သည်တို့ဖြစ်၍၎င်း၏ဆေးကုတာမှုန်သည်ကျမ်းမာရေးဝန်ကြီးဌာန၏အမိန့်အမှတ်2003အပိုက်30ကကြီးနှင့်ညီညွတ်မှုမရှိပေ၎င်းညွန်ကြားသည့်ဆေးကိုတုံးဆွဲ၍ဆီးတွင်မော်ဖင်းဆမ်းသက်တွေးရှိခြင်းဖြစ်သည်ဆိုသည့်ထုချေချက်မှာတရလူဘတ်မှတင်ပြသည့်ဆွဆွဲချက်ကိုချိန်ဖြတ်နိုင်ခြင်းမရှိပေတို့ဖြစ်၍မောင်စိန်အပေါ်1993ခုနှစ် မွေစိဟွာနေစိတ်ကိုပြောင်းလဲစေသောသေဝမျာဆိုင်ရာဥပဒေပုံးမှာ59အရာပြမှုတီရှာစီရင်သည့်ပြုံလွင်ခရိုင်တရားရုံးအမိန့်နှင့်ဂျင်းအမိန့်ကိုအထူးပြုသောမန္တလေးတိုင်းတရားရုံး၏အမိန့်တို့သည်မှိုင်းွင့်တီဟုမဆိုနိုင်ပေထို့ကြောင့်ဤပြင်းစင်မှုကိုပားလတ်လိုက်သည်